ဝါဒနာဆိုတာဒိဋ္ဌိတဏတွဲမှုကိုခွဲပြီးဒီကာလဉာဏ်နဲ့တွဲမှုကိုအလုံးလုံးတာဟာဝိပဿနာလုံးလို့မှတ်လိုက်စမ်းပါ။မှန်ပါဗျာ။သဘောပါ။မှန်ပါဗျာ။အေးအရင်တော့ကဒိဋ္ဌိတဏနဲ့ခန္ဓာနဲ့တွဲ။မှန်ပါဗျာ။သူဆရာသမားကနေကောင်းမိနာတွေပြေပြားကနေကောင်းမိနာတွေပြလိုက်တဲ့အခါကျတော့ခန္ဓာနဲ့ဉာဏ်နဲ့တွဲပြလိုက်ခန္ဓာနဲ့ဉာဏ်နဲ့တွဲကြရတဲ့အခါကျတော့ဉာဏ်ကမှမြင်ဘူးဗျ။အဲ့ဒီမှမြင်ကပေါက်ပြန်တာတွေဖြစ်စီတာတွေကြီးမြင်မလား။မြင်ပါဘူး။အဲ့ဒီကဲတော့မြင်လာတဲ့အခါကျတော့ဩပေါက်ပြန်ဖြစ်စီတာမြင်လို့ရှိရင်ဗျဟုတ်တယ်မှန်စွာသိတဲ့ဉာဏ်လေးဝန်းတဲ့ရောက်ပြီ။ဒီပေါက်ပြန်ဖြစ်စီတာကြီးမြင်မှများလို့တရားဓမ္မတွေကရှိရတာရှိရတာမြင်ရတာတော့ခုနကယုံမုံငင်းငွေမလားဘူး။မှန်ပါဗျာ။အင်းဒါဉာဏ်တက်လာတာလို့သာမှတ်ပြီ။မှန်ပါဗျာမကြည့်ရင်လို့ထားမပြေးလိုက်ပါနဲ့မှန်ပါဗျာညံတက်လာတာတက်လာတယ်လို့ဆိုပြီးဆရာကောင်းကနှီးပေးတဲ့အတွက်ခင်ဗျားတို့ကဩဒါညံတက်လာတာဘာလားဆိုပြီးကာလစိုက်စိုက်စူးစူးပဲမုန်းရံနဲ့ပဲစိုက်စိုက်စူးစူးရှိပြပါမှန်ပါဗျာစိုက်စိုက်စူးစူးရှိရကနေပြီးကာလဘုန်းကြီးတို့ဓမ္မတွေဒီအချိန်များလာပြီဓမ္မဖြင့်အင်းတကယ်ကိုကမလို့ခြင်းစရာပါလားဆိုတာမလားဘူး။အဲမလို့ခြင်းစရာလာလို့ရှိရင်ဖြင့်ဝိရာကောအမက်ကောဆိုတဲ့အတိုင်းဝိရာကောရှိပါများလို့မလို့ခြင်းသာဒီမက်ကောမက်ခင်ရှိပါပဲ။မလို့ခြင်းသာပါပါလေ။မလို့ခြင်းသာမက်ခင်ရှိပါဆိုတဲ့ဖြင့်မလို့ခြင်းတဲ့ပုဂ္ဂိုလ်မှာရှိကဒုက္ခသစ္စာကြီးပျောက်ပြဲပိဋကတာသောပြီးနိရောဓသစ္စာကြီးဘဝနဲ့ပေါ်လာတာ။ပေါ်လာဘူးအဲ့ဒီကဲတော့ပေါ်လာတာထောက်လိုက်တော့ညီရတာမက်ကဆိုတော့မှခဏကသေကဏီမြင်ရမယ်ကိုလုထားတဲ့အကုသိုလ်တွေကြောင့်ငရေဦးရေငရေမီတွေဟုံတော့နေတာသရိစ္ဆန်ဘုံကြီးခွင့်တဲ့ကြီးတွေကလာကြိုက်မဲ့ဟာတွေဟာခုလိုမြင်မိတဲ့ပုဂ္ဂိုလ်ကြတော့ဘယ်တော့မှမလာတော့မလာတော့ဒီမလို့ကျင်းတဲ့ညာလာတဲ့ချိန်ကစပြီးဒီကလာအဲ့ဒီဒီကန်ဤလာမယ်နမိတ်တွေကုသွားရမယ်ဥပ္ပနမိတ်တွေငရဲနမိတ်တွေပြိဿာနမိတ်တွေအဲ့ဒီချိန်ကစပြောက်အဲ့ဒါဒီချိန်ကမလို့ကျင်းတဲ့ချိန်ကခန္ဓာမလို့ကျင်းတဲ့ချိန်ကပြောက်ပါတယ်ဆိုတော့ဒီကန်ဤသူတို့လာဖို့ရချိန်ရသေးအဲ့ဒီကဲဆိုမရတော့ဒီပုဂ္ဂိုလ်ပဲမဆိုင်တဲ့ပုဂ္ဂိုလ်သေပြီးဆိုကြပါစို့မလို့ကျင်းတဲ့ပုဂ္ဂိုလ်သေပြီးဆိုတော့နေလေးရံကောင်ရလို့ရှိရင်လည်းပြုတ်သေးပဲ။အာလေးရံမရောက်ကြံနေရတဲ့ဆုံးတော့သူတိနမိတ်တွေပဲလာတယ်။အဲ့ဒါသူတိနမိတ်တွေလာတဲ့တော့ပြုတ်ပြီးဒီကလာသူတိစိတ်ကျသွား။အရင်တော်မြေကြီးဆက်လက်နဲ့ကောင်းဖို့မြေကြီးကျွဲ့နေတဲ့သဘောမျိုးလာသေးတယ်။အဲ့ဒါအနေကောင်းလို့လိုက်လို့အသေးကောင်းဖြစ်သွားပါလေ။သဘောကျ။ဘယ်လိုကျမှာလဲ။အနေကောင်းလို့လိုက်လို့အဲ့ဒါအားလုံးကလည်းဒီလမ်းကိုမသွားမဲ့ပုဂ္ဂိုလ်ကလည်းတခုမှမရှိကြဘူးသေလမ်းဆိုတာအားလုံးတို့ဆုံရဌာနတစ်ခုပဲသေလမ်းဆိုတာဘာပါလဲအားလုံးတို့ဆုံရဌာနတစ်ခုဖြစ်ပါတယ်ဆိုတာမှတ်ထားလိုက်တော့ဖြင့်ဆုံးမင်းဆုံးကညာတော်တဲ့ယုံပြီးသေးအောင်ညိစက်လက်နဲ့မသေးအောင်ကအခုချိန်ကပြင်ရမှာပဲဘယ်လိုပြင်ကြအောင်ဆိုလို့ရှိရင်ခဏကပြောရတဲ့ညံသုံးစက်တက်မြောက်ဖြစ်ပါမှန်ပါဗျာ။စောင့်ကြည့်လို့ရှိရင်ဖြင့်ဖောက်ပြန်တာမြင်ပါလိမ့်မယ်။မှန်ပါဗျာ။ကြက်ကြက်ကြည့်ပါမြင်ဖောက်ပြန်တာမုန်းပါလိမ့်မယ်။မှန်ပါဗျာ။ကြက်ကြက်ကြည့်ပါမြင်ဖောက်ပြန်တာတွေမလို့ခြင်းပါလိမ့်မယ်။မှန်ပါဗျာ။မလို့ခြင်းဖောက်ပြန်တဲ့ပစ္စည်းတက်တဲ့ယုံနာဓမ္မတွေအကုန်ချုပ်ပါလိမ့်မယ်။မှန်ပါဗျာ။ချုပ်သွားတဲ့အခါကျလို့ရှိရင်မလို့တဲ့ညံသည်တဲ့ဖောက်ပြန်ပစ္စည်းမှုမရှိတဲ့သန္တိလက္ခဏာရသစ္စာလာတိကကဏ္ဍီရောသစ္စာဆိုရဲအနိမိတ္တပိစ္ဆုပ္ပန္နဝုက္ကာဏပိစ္ဆုပ္ပန္နဆိုရဲတိုင်းနဲ့သုတိပြည့်ခြင်းမသိနိုင်မဲ့ခိုင်မြဲတဲ့နိဗ္ဗာန်ကြီးမြင်လာပါလိမ့်မယ်။အဲဒီလိုမြင်လာတဲ့အခါကျတော့ဖြင့်ငရေဦးရေငရေမိတွေအကုန်သိမ့်ကြီးအပယ်လေးဘုံနမိတ်တွေဘယ်ဟာလာနိုင်သေးလဲ။အဲဒီမလာနိုင်တဲ့အခြေအနေရောက်ဒကာဓမ္မတွေကကြိုးစားထားတော့ဒီကနေ့ကျတော့ဒီဟာနမိတ်တွေကမလာသူကဒီနဗ္ဗေနမိတ်တွေကနသမိတွေနယထာတွေကလာဆိုင်ပြီးဒီကရသူယထာတပ္ပံငါထာတပ္ပံနဲ့ဒီလိုသလာတော့ဒီမြေဦးတွေကိုစွန့်ပြီးရွှေဦးတွေကိုကင်မသုံးပါသုသလိုမြေရိတ်တွေကိုစွန့်ပြီးဒီကလာရွှေရိတ်တွေလာနေပါလို့ခေါ်တယ်ဆိုတော့ဆက်မှာကဘုံမတန်ရမှာကဘုဒ္ဓံဆိုတော့ပြုံးပြီးလိုက်သွားတာအဲ့ဒါကြောင့်ဒကာရမကမြေဆက်လက်နဲ့မဲ့တွေကိုချောင်းပြီးဒီကလာ
ကျုံးတွေကိုဆောင်ရအောင်ဖြင့်ယခုအချိန်ကစပြီးခန္ဓာကြီးပေါက်ပြန်ပြပူးပြည့်စုံမှုကိုကြည့်ပြအောင်ကြည့်ပါဆိုတာတရားမောင်းပြီးရှင်းဖို့ကာလဥပဒနာညာရှင်းထားပြီးပြောနေတယ်လို့မှတ်သွင်းပါ